ရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်ရွှေပြည်တော်၅ဆေးကြီးကတော့8.12 ဧကကျဲဝန်းပြီး1690 street sweatshirt ဈေးရုံ9ရုံရှိပြီးတရုံကိုဆိုင်ကမ်းပေါင်း60နဲ့ဆိုင်ကမ်းပေါင်း420ရှိပါတယ်42.90ဈေးရုံတရုံရှိပြီးလုံးချင်းအပေါ်တဲ့အခန်းမှာအခန်း12ခန်းရှိပါတယ်တရက်ကို5ပိတ်တာချိန်3သိန်းခန့်ရောင်းဝယ်ဖောက်ကားနေတဲ့ဈေးကြီးလည်းဖြစ်ပါတယ်ဆိုင်ကန်း9ရက်ကများအနေနဲ့ကတော့တလကို7000နှုန်းပဲဖြစ်ပါတယ်။ငားများကတော့ AR တိုင်းဒေတာကြီးရန်ကုန်တိုင်းမှာလှဲကူမော်ဘီခရမ်းတို့ကအများဆုံးဝင်ရောက်ကြတာပဲဖြစ်ပါတယ်။ကားဝင်ထွက်အစည်းရေ900ခန်းဖြင့်အယောင်းဝယ်ပြုလုပ်နိုင်တဲ့ဈေးကြီးလည်းဖြစ်ပါတယ်။ဈေးကြီးကိုတော့မနက်6နာရီကနေညနေ6နာရီအထိဖွင့်လင်းလျက်ရှိပြီးမနက်6နာရီကနေမနက်6နာရီကတော့ရန်ကုန်မှာဝယ်ယူမှုအများဆုံးဖြစ်ပြီး6နာရီနောက်ပိုင်းမှာတော့ Expo နဲ့နေပုတ်ကုန်များအများဆုံးရောင်းဝယ်ခြင်းဖြစ်ပါတယ်။ရွှေပြောင်5ဈေးကြီးကတော့ရန်ကုန်လူထုလုံလောက်စွာစားသုံးရန်5များကိုရောင်းဝယ်ဖောက်ကားနေတဲ့ဈေးကြီးတစ်ခုဖြစ်ပြီးပိတ်ရမရှိဖွင့်လှစ်နေတဲ့ဈေးကြီးတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။